ငါတို့ပါတီဝင်၃သန်းရှိတယ်အားလုံးလက်နဲ့ကင်ပြီးတော့မှပြည်တွင်းပြည်ပအတွေအတွက်လိုအပ်လို့ရှိတိုက်ပွဲဝင်ဖို့အသိဖြစ်ဖို့လိုတဲ့အချိန်กว่าလို့ငါ90လက်လုပ်မယ်ငါ90လက်တလက်ကင်မယ်လို့ကျွန်တော်တင်ကြတယ်ပြည်တော်စုစက်ခိုင်နဲ့ခွင့်ပြုရေးပါတီကနေအနားယူဖို့ပါတီထိပ်ပိုင်းကောင်းဆောင်တူဦးဖြစ်တဲ့ဗိုလ်လုံးမှုဆောင်အဖွဲ့ဝင်ဦးမြင့်လိုင်ကထွက်စာတင်ထားပါတယ်။လက်ရှိမှာပါတီရဲ့တောင်သူလယ်သမားရေးရတာဝန်ခံဖြစ်တဲ့အသက်82နှစ်အရွယ်ဒုတိယဗိုလ်ချုပ်ကြီးဟောင်းဦးမြင့်လိုင်ကတော့သူ့အနေနဲ့ကျန်းမာရေးကြောင့်ပါတီကနေနှုတ်ထွက်ဖို့ဆုံးဖြတ်လိုက်တာဖြစ်တယ်လို့မြန်မာနောင်းကပြောပါတယ်။အမှန်တော့ကျန်းမာရေးနဲ့အသက်ကြီးတာကြောင့်ပေါ့နော်80ကျော်လမ်းရောက်လာတော့နည်းနည်းလေးဟိုတွတ်တွတ်လပ်လပ်မလုပ်နိုင်တော့အားနာတယ်လေနော်ကျန်းမာရေးလေနော်။တာဝန်တအားကြီးတော့ request ထုတ်ထားတာပါ request ထုတ်ပြီးပါမင်းတို့ပြစ်တော်တဲ့အားနဲ့စံကြပါ။ဒီကနေ့ဖေဖော်ဝါရီလ27ရက်နေ့ကဦးမြလိုင်ဦးဆောင်ပြီးတော့နေပြည်တော်ကကြန့်ခိုင်ရေးပါတီဝင်တွေကိုဝချုံတွေထုတ်ပေးပြီးရက်ပေါင်း20အတွင်းအခုလိုပါတီကနေအနားယူဖို့သတင်းထွက်ပေါ်လာတာဖြစ်ပါတယ်။ပါတီဌာနချုပ်နဲ့နှိစက်တဲ့နေပြည်တော်ကပြည်တော်စုကြန့်ခိုင်ဖွံ့ဖြိုးရေးပါတီဝင်တဦးကတော့ဦးမြလိုင်အနားယူမဲ့အခြေအနေဟာပါတီဝင်တွေကိုဝချုံထုတ်ပေးတဲ့ကိစ္စနဲ့ဆက်ဆက်နေပြီးကျမ်းမာရေးအကြောင်းပြထွက်စာတင်ခိုင်းတာလို့အခုလိုပြောပါတယ်။အဓိကကဗျာအဲ့ဒီဝချုံပေးတဲ့ကိစ္စနဲ့ပဲထွက်စာတင်ခိုင်းတာဗျာတပ်ဘက်ကလည်းဝချုံပေးတဲ့ကိစ္စကိုသိမကြဘူးပေါ့ဗျာဆိုတော့ကျမရဲ့အကြောင်းပြပြီးတော့ထွက်စာတင်ခိုင်းတာပေါ့အခုဗျာပါတီတွင်းမှာတပ်ဘက်ကပြောင်းလဲတဲ့သူတွေနဲ့ပါတီကအရင်လူခေါင်းနေနေရအပြိုင်မှုတွေအများကြီးရှိတယ်ဗျာတပ်ဘက်ကပြောင်းလဲတဲ့သူတွေကြတော့လဲငါတို့လုပ်ပြီးမှရမယ်ဆိုတဲ့အာဏာမျိုးတိစောက်နေတာပေါ့ဗျာအဲ့လိုဟာမျိုးတွေတော့ရှိတာပေါ့ကာကန်ရှင်ဖြစ်တဲ့လက်စဲဝန်ကြီးဟောင်းဦးမြလိုင်ကတော့အဲ့ဒီအချက်ကိုညှင်းဆိုပါတယ်ဦးမြလိုင်နှုတ်ထွက်စာတင်တဲ့ကိစ္စနဲ့ပတ်သက်ပြီးပါတီပြောရေးဆိုခွင့်ရှိသူတချို့ကိုမြန်မာနိုင်ငံကဆက်သွယ်ရမှာတော့ပြန်လည်ဖြေကြားခြင်းမရှိပါဘူး။ပြီးခဲ့တဲ့နှစ်အောက်တိုဘာလဇန်ပိုင်းကပြုလုပ်ခဲ့တဲ့စစ်တပ်ကြောတော်နောက်ခံပြောင်းသူကြန့်ခိုင်ဖွံ့ဖြိုးရေးပါတီညီလာခံအပြီးကောင်းဆောင်ပိုင်းအပြောင်းလဲမှာစစ်ကောင်းဆောင်မင်းအောင်လှိုင်စိတ်ကြိုက်ရွေးချယ်ထားသူတွေကပါတီထိတ်တန့်နေရာတွေကိုရရှိထားပါတယ်။ပါတီဥက္ကဋ္ဌအဖြစ်စစ်တပ်ကသူအပတ်စဉ်ဆက်ခွန်ကဗိုလ်မှူးချုပ်ဟောင်းဦးခင်ရီနဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ဆဲလွတ်လိုက်တဲ့ဒုတိယဗိုလ်ချုပ်ကြီးဟောင်းမျိုးစော့သိန်းကဒုဥက္ကဋ္ဌ၃အဖြစ်အတိအသေးနေရာယူထားပါတယ်ဦးမြလိုင်ပါတီကနေနှုတ်ထွက်တာဟာသူနဲ့စစ်တပ်ကသူအပတ်စဉ်တူတဲ့ပါတီဥက္ကဋ္ဌလက်အောက်မှာဆက်မလုပ်ချင်လို့ဖြစ်နိုင်တယ်လို့နေပြည်တော်ရှစ်မြို့နယ်ကြန့်ခိုင်ရေးပါတီဥက္ကဋ္ဌရာထူးကိုလည်းဘူးလဲလဆွေကိုလွဲပေးလိုက်ရတာကြောင့်ဖြစ်နိုင်တယ်လို့ပါတီနဲ့နှိစက်တဲ့တက်အရာရှိဟောင်းတူကပြောပါတယ်ဝချုံပေးပွဲကိုတက်ရောက်ခဲ့တဲ့ဗိုလ်ချုပ်ဟောင်းဦးစိုးနိုင်ကကြန့်ခိုင်ရေးပါတီရဲ့စီးပွားရေးရာကော်မတီတာဝန်ခံအဖြစ်တာဝန်ယူထားပါတယ်ဒါပေမဲ့လက်ရှိမှာပါတီရဲ့ငွေကြေးသုံးစွဲမှုတွေနဲ့ပတ်သက်လို့ပါတီဥက္ကဋ္ဌဦးခင်ရီနဲ့ဒုဥက္ကဋ္ဌတစ်ဖြစ်တဲ့လေတပ်ကာကွယ်ဦးသီးချုပ်ဟောင်းဦးမြတ်ဟိန်းတို့ကအဓိကထိန်းချုပ်ထားတယ်လို့ပါတီရဲ့အတွင်းသတင်းတွေအရသိရပါဗျ။ပါတီပိုင်ငွေတွေကိုအလွဲသုံးပြီးပါတီစည်းမျဉ်းတွေကိုချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်နဲ့ဦးတန်းထိန်းကိုပါတီဥက္ကဋ္ဌရာထူးကနေဖယ်ရှားဖို့ကြိုးစားသူတွေထဲမှာဦးမြတ်လိုင်လည်းအပါအဝင်ဖြစ်ပါတယ်။ခေါင်းဆောင်မိုင်းပြောင်းလဲပြီးမှတော့လက်ရှိပါတီရင်းအခြေအနေတွေဟာအရင်ထက်အများကြီးတိုးတက်မှုရှိလာတယ်လို့ဦးမြတ်လိုင်ကပြောပါဗျ။လှုပ်ရှားနေတာတွေအားရတယ်ကျင်းတဲ့ရှာရင်ပေါ့နော်ကျင်းတဲ့နိုင်ရှင်နိုင်အများကြီးကိုတိုးတက်လာတယ်လို့အကဲစိတ်ထဲမှာမြင်တယ်လေဒီမျိုးတို့တိန်းတို့ဥပင်ကြီးတို့ဟောအရှိတမြတို့တွေအောက်ကိုရှင်းပြီးအားပေးနေတာတော့အကဲနေရတော့တိုးတက်မှုတွေအများကြီးတွေ့ရတယ်အားရမိတယ်လို့အကဲကအဲ့လိုမြင်ပါတယ်နိုင်ငံအနှံ့ခုခံတော်လှန်မှုတွေမြင့်တက်နေချိန်မှာရွေးကောက်ပွဲကိုအကြမ်းအလတ်မရှိလုပ်မယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကလေးတန်းပစ်ထားတာကြောင့်စစ်တပ်ကြောတော်နောက်ခံကြန့်ခိုင်ဖွံ့ဖြိုးရေးပါတီဟာမဲဆွယ်စည်းရုံးမှုတွေဇက်တိုက်လှုပ်ဆောင်နေပါတယ်။ဒီစည်းရုံးမှုတွေကိုဦးခင်ရီနဲ့ဦးမျိုးစောသိန်းတို့ကအဓိကဦးဆောင်ပြီးရန်ကုန်မန္တလေးလိုမြို့ကြီးတွေအပြင်ရှမ်းနဲ့ရခိုင်လိုပြည်နယ်ဘက်တွေအထိစတင်ပြီးကွင်းဆင်းနေကြပါတယ်ခင်ဗျာ။